မြင်းငယ်လေးအလိုက်ကျင့်တာကိုနေတိုင်းခံနေရပါမယ်။ဒီဘွားဖြစ်သူကတော့ချစ်မပေါ်ခဲ့ပါဘူး။အားလုံးပဲမင်္ဂလာပါခင်ဗျာ။ဒီကနေ့မှာတော့ကျွန်တော်တို့လိုအားကောင်းမောင်းတန်ဗလ9တန်နဲ့ပြည့်စုံတဲ့ယောက်ျားသားတွေကိုတော့မှနှစ်ချီထွတ်မတက်မျက်ရည်တဖြုတ်ဖြုတ်ကြစီမဲ့ The Worry Home ဆိုတဲ့တောင်ကိုရီးယားရုပ်ရှင်လေးကို recap လုပ်ပြီးသွားပါမယ်ဖြစ်ပါတယ်။ကောင်းလေးရသူ့ဘွားကိုရိုက်ဖို့လက်ကိုမြှောက်လိုက်ပါတယ်။အဲဒီချိန်မှာဘွားဖြစ်သူကသူတို့ကခုအမားလုံးမိလိုက်ပြီလားဆိုပြီးတော့တွေးနေမိခဲ့ပါတယ်။အဲဒါကြောင့်အဖွားဟာရင်ဘတ်မှာစဝိုင်းပုံဝိုင်းပြပြီးတော့တောင်းပန်ခဲ့ပါတယ်။ဒါမဲ့ကောင်းလေးကတော့မကြေနပ်ခဲ့ပါဘူး။အဖွားဖြစ်သူကစွန့်ရနာမကြာဖြစ်နေတာကိုအမြဲတမ်းလောင်ပြောင်တက်ပြီးတော့အဖွားရဲ့ဖနက်ပေါ်ကိုလည်းရှူပေါက်ချတတ်ပါသေးတယ်။ကောင်းလေးရဲ့နံပါတ်ကတော့အက်ဒီပါ။အက်ဒီနဲ့အဖွားတို့ဆက်ဆတွေ့ချင်းမှာအဖွားကအက်ဒီကိုထိဖို့ကြိုးစားပေမဲ့အက်ဒီကအထိမခံခဲ့ပါဘူး။အက်ဒီကအရင်တုန်းကမိခင်ဖြစ်သူနဲ့အတူတူမျိုးပေါ်မှာနေခဲ့သူပါ။အခုချိန်မှာတော့အဖွားဖြစ်သူနဲ့အတူတူလာနေရပြီးတော့အိမ်စုံလေးနဲ့အရာရာညက်ပတ်နေတဲ့နေရာမှာနေရတာကြောင့်အက်ဒီကအရာအလုံးကိုမုန်းတီးနေခဲ့ပါတယ်။မျိုးပေါ်ကိုပြန်သွားခြင်းပေမဲ့လည်းသွားလို့ကမရခဲ့ပါဘူး။ဘာကြောင့်လဲဆိုတော့အက်ဒီရဲ့မိခင်ကမွေးပြကြသွားခဲ့ပြီးအလုတ်တက်လိုက်ရှာရင်းနဲ့ရုန်းကန်နေရတာကြောင့်ပါအက်ဒီနဲ့အဖွားအတွက်လဲထောက်ပံ့ငွေအနှဲငယ်ကိုတော့အက်ဒီရဲ့မိခင်ကမပေးထားခဲ့ပဲနဲ့အက်ဒီကိုအဖွားနယ်ပဲထားရခဲ့ပါတယ်အဖွားရဲ့အသက်က89နှစ်ရှိနေပါပြီအက်ဒီရဲ့မိခင်ကအဖွားရဲ့ဇကားကိုနားထောင်ဖို့မှာခဲ့ပြီးတော့ထွက်သွားခဲ့ပါတယ်အဖွားကလည်းအက်ဒီကိုခေါ်ပြီးအိမ်ပြန်ဖို့လုပ်ပေမဲ့အက်ဒီကအထီးမခံခဲ့ပါဘူးစွမ်းအနာမကြဖြစ်နေတဲ့အဖွားဟာအက်ဒီကိုတောင်းပန်တဲ့အနေနဲ့ရင်ဘတ်မှာစဝိုင်းပုံအမှတ်သားလေးလုပ်ပြခဲ့ပါတယ်ဘွားတို့အဒီနဲ့ဆက်သွယ်နိုင်မဲ့တခုရီးသောနီလန်ကတော့လက်ဟန်ခြေဟန်ပြနိုင်ယူမယ်ရှိတာပါ။အဲဒီကတော့အဲ့ဒါကိုရည်စရာတစ်ခုဖြစ်တာထင်နေခဲ့ပါတယ်။ထမင်းစားတဲ့အချိန်မှာအဖွားကထမင်းနဲ့ဟင်းကိုပေးပေးမယ်။အဒီကမယူဘဲနဲ့မြို့ကနေယူလာတဲ့အသားဘူးကိုပဲစားနေခဲ့ပါတယ်။အဖွားကကြားလုံးပေးပေးမယ်လေ။အဒီကလှဲ့တော်မကြည့်ဘဲနဲ့ချောကလက်ကိုထုတ်စားရင်းနဲ့အပြင်ထွက်သွားခဲ့ပါတယ်။အဒီကအဖွားကိုလုံးဝစကားမပြောဘဲနဲ့ဂိမ်းဆော့လိုက်အယုတ်တွေနဲ့ကစားလိုက်လုံရင်းနဲ့အချိန်ကုန်နေခဲ့ပါတယ်။မော်လာရင်တော့အိပ်ပျော်သွားလေးရှိပြီးတော့အဖွားကတော့အဲ့ဒီအချိန်မှာအဲ့ဒီဖြွားထားတဲ့အမိုက်တွေကိုလိုက်သိမ်းရပါတယ်။အဲ့ဒီကအတူကိုစကားမပြောခြင်းဘူးဆိုတာအဖွားကသိနေခဲ့ပေမဲ့လေအဲ့ဒီနဲ့ရင်းရင်းနီးနီးနေချင်းခဲ့ပါတယ်။ဦးမင်းနေပြီဖြစ်တဲ့အဖွားဟာမျိုးလုံးတွေလည်းမွေးနေပါပြီ။အဲ့ဒီညမှာတော့အချီကူထိုးပေးဖို့အတွက်အဒီကိုပြောခဲ့ပေမဲ့ဂိမ်းစော့နေတဲ့အဒီကတော့စိတ်မရှိစွာနဲ့ပဲအချီကိုအရှိအကြီးထိုးပေးခဲ့ပါတယ်။ခဏကြာမှာတော့ဂိမ်းဆက်အာကုန်သွားတာကြောင့်တခဲတဲ့ဝယ်ဖို့အဖွားစီကနေပတ်စံတောင်းခဲ့ပါတယ်။ဒါမဲ့အဖွားမကပေးစရာပတ်စံလုံးဝရှိမနေခဲ့ပါဘူး။အဲ့ဒါကိုအဲဒီကမယုံမဲနဲ့တအိမ်လုံးပတ်ရှာခဲ့ပါလေ။နေရာစုံလိုက်ရှာပေမဲ့ပတ်စံရှာမတွေ့တော့ဖွားရဲ့ရေအိုးကိုခွဲပြစ်လိုက်တယ်လို့ဖနက်ကလည်းလွတ်ပြစ်လိုက်ပါလေ။အဖွားကကြောက်တောင်လန်းကိုခြေပလာနဲ့ပဲရှောက်ခဲ့ရပြီးတော့ထမင်းချစ်ဖို့အတွက်ရေကိုလည်းသွားရှာခတ်ရပါလေ။နေကင်းမမဖွားအိပ်ပျော်နေတော့အဲဒီကအဖွားရဲ့ငွေစတိုးကိုတွေ့သွားခဲ့ပါလေ။အဲ့ဒါကြောင့်စတိုးကိုခိုးပြီးတော့ရွာရဲ့ဈေးဆိုင်မှာတခဲနဲ့သွားလဲခဲ့ပါလေ။ဆိုင်ရှင်ကတော့အဲဒီလိုချင်တဲ့တခဲမျိုးမရှိကြောင်းပြန်ပြီးပြောခဲ့ပါလေ။ခဏကြာမှအဒီကဆိုင်ကိုပြန်သွားခဲ့ပြီးတော့မုံသွားခိုးဖို့လုပ်ခဲ့ပါတယ်။ဆိုင်ရှင်ကတွေ့သွားတော့ခေါင်းကိုခေါက်ပြီးတော့ဆိုင်ကနေနှိမ့်ထုတ်လိုက်ပါတယ်။အိမ်ပြန်လာတဲ့လမ်းမှာအဒီတယောက်လမ်းပြောင်းနေတာကြောင့်ငိုနေမိခဲ့ပါတယ်။အဲဒီအချိန်မှာကျင်နာတက်တဲ့အဖိုးတို့ယောက်ကအဒီကိုအိမ်ပြန်လိုက်ဖို့ပြေးခဲ့ပါတယ်။အဒီထွက်သွားတာကြောင့်အဖွားကအပြစ်မဆိုဘဲနဲ့ဗာစားခြင်းလဲဆိုပြီးတော့လက်ဟန်ခြေဟန်နဲ့မေးခဲ့ပါတယ်။အဒီကပိုစတာတစ်ခုကိုအမြန်သွားယူပြီးတော့ကျသားပါကစားခြင်းကြောင့်ပုံကိုပြခဲ့ပါတယ်။အဖွားကလည်းအဒီကကျသားစားခြင်းနဲ့လို့သာထင်နေခဲ့ပါတယ်။အဲ့ဒါကြောင့်ဖွားဟာရှာနှုတ်တူးဖို့ထားတဲ့ဟင်းဒီဟင်းရက်တွေကိုယူပြီးတော့ရွာထဲကိုဆင်းသွားခဲ့ပါတယ်။မိုးရိပ်တဲထန်စွာရွာနေပြီးတော့အဖွားရဲ့တကူလုံးဟာလည်းစူရွှဲနေပေမဲ့လက်ထဲမှာတော့ကြက်လေးတစ်ကောင်ပါလာခဲ့ပါတယ်။အရောက်တဲ့အခါမှာတော့အဒီအိပ်ပျော်နေတာကိုတွေ့တာမို့စောင်းချုံပေးပြီးတော့ကြက်သားစွပြုတ်လုပ်ပေးခဲ့ပါတယ်။အဒီနိုးလာတော့ဖွားကကြက်ပောင်ကိုပေးခဲ့ပေမဲ့အဒီကကြက်ကြော်မဟုတ်လို့ဆိုပြီးတော့ထမင်းပကံကိုပါလွှတ်ပြစ်ပြီးတော့အိပ်ပျော်သွားခဲ့ပါတယ်။နောက်တစ်ရက်မှာအဒီပြန်နိုးလာခဲ့ပေမဲ့ဖွားကတော့နိုးမလာခဲ့ပါဘူး။အဖွားရဲ့တကူလုံးအေးဆက်နေတော့အဒီကအဖွားနေမကောင်းဖြစ်နေတယ်ထင်ပြီးတော့ဆောင်းချုံပေးထားခဲ့ပါတယ်။အဲ့ဒီအချိန်မှာဇွန်အဟောင်းလေးနဲ့ဇတိုးထိုးထားတာကိုအဒီတွေ့လိုက်ရပါတယ်။အဒီလည်းစိတ်မကောင်းဖြစ်သွားပြီးတော့ကိုးထားတဲ့ဇတိုးလေးကိုပြန်ထိုးပေးခဲ့ပါတယ်။ရနေငယ်ကြပြီးမှတော့အဖွားကနေပြန်ကောင်းလာခဲ့ပါပြီ။အဖွားကအဒီရဲ့ဖနက်လေးဟောင်းနေတာကိုသတိထားမိခဲ့ပါတယ်။အဲ့ဒါကြောင့်ဖနက်တဲ့ဝယ်ပေးလို့ရအောင်ဈေးထဲသွားပြီးတော့ဟင်းဒီဟင်းရွက်တွေသွားရောင်းခဲ့ပါတယ်။ဈေးထဲမှာအဒီကသူနဲ့အသက်သိပ်မကွာတဲ့မေးဆူတဲ့ကလေးမလေးတယောက်ကိုတွေ့လိုက်ပါတယ်။အဒီကစကားတော့ပြောပေမဲ့လေမိကစကားပြန်မပြောခဲ့ပဲနဲ့ချီမိုးနေခဲ့ပါလေအဖွားကစကားမပြောနိုင်တာကြောင့်ဈေးရောက်မှုရခက်ခဲတွေ့နေခဲ့ပေမဲ့ဈေးရောက်ရမှာရှိနေတဲ့အဒီကတော့ဝင်မကူပဲနဲ့ပုန်နေခဲ့ပါလေကံကောင်းစွာပဲဈေးရောက်ရတာကြောင့်အဖွားကအဒီအတွက်ဖနက်အစ်တလေးဝယ်ပေးနိုင်ခဲ့ပြီးခောက်ဆွဲပါဝယ်ကျွေးခဲ့ပါလေအဒီအပါတရစားနေတာကိုအဖွားကထိုင်ကြည့်ရင်းနဲ့ရေကိုသာတောက်နေခဲ့ပါလေပတ်စံရှင်းတဲ့အခါမှာဖွားစီမှာပတ်စံရှိနေတာကိုတွေ့တော့အဒီကဈေးဆိုင်ရှိအရောက်မှာတော့သူ့အတွက်တခဲအစ်ဝယ်ပေးစီချင်နေခဲ့ပေမဲ့ထုံမပြောခဲ့ပါဘူးအိမ်ပြန်ဖို့ကားပေါ်ရောက်တော့အဖွားကပါစားခြင်းလဲဆိုပြီးတော့ထပ်ပြီးမေးခဲ့ပါတယ်။အဒီကတခြားကလေးတယောက်စားနေတဲ့ချောကလက်မုန့်ကိုလက်ညှိုးထိုးပြခဲ့ပါတယ်။ဒီနောက်မှာတော့အဖွားကမုန့်အိမ်ခွန်လေးကိုကောက်ပြီးတော့မုန့်ဆိုင်မှာသွားဝယ်ပေးခဲ့ပါတယ်။မုန့်ရောင်းတဲ့သူကအဖွားရဲ့တငယ်ချင်းဖြစ်တာကြောင့်ပတ်စံမယူခဲ့ပါဘူး။အဖွားကပဲအတင်းပေးခဲ့ရပါတယ်။မုန့်ရောင်းတဲ့အဖွားကတော့ဒူးမကောင်းလို့လာမလဲနိုင်တာပါ။မတည်ခင်လေးတော့တစ်ခေါက်လောက်စုံကြမယ်ဆိုပြီးတော့နှုတ်ဆက်ခဲ့ပါတယ်။အဒီကတော့ကားပေါ်မှာမေးနဲ့အတူတူရှိနေပါတယ်။ဒ
ဒါပေမဲ့သူတို့နှစ်ယောက်ကြားမှာတခြားကောင်လေးတယောက်ရှိနေပြီးတော့မိကအဲ့ဒီကောင်လေးနဲ့သာစကားပြောနေခဲ့ပါတယ်။အဖွားကချောကလက်မုန့်လာပြီးတော့အဒီကမုန့်ကိုယူလိုက်ပြီးတော့မိနဲ့ကားတူတူစီးကျင်တာကြောင့်အဖွားကိုတခြားကားနဲ့လိုက်ဖို့ပြောခဲ့ပါတယ်။အဖွားကသူ့ရဲ့ထုတ်ကိုအိမ်ပြန်ယူပေးဖို့ပြောပေမဲ့စင်းရဲတာကိုရှက်နေတဲ့အဒီကမယူပေးခဲ့ပါဘူး။ဘတ်စကားမှတ်တိုင်မှာအဒီကညံ့နေဆောင်အထိအဖွားကိုထိုင်ဆောင်နေခဲ့ပါတယ်။ဒါပေမဲ့အဖွားကတော့တခြားကားနဲ့လိုက်ပါမလာခဲ့ပါဘူး။ငွေပေါ်မကုံစီကျင်တာကြောင့်လမ်းလျှောက်လာခဲ့တာပါ။အဖွားကိုတွေ့တော့ဘာလို့အဲဒီလောက်ကြာနေတာလဲဆိုပြီးတော့ငိုယိုရင်းနဲ့ဩပြောခဲ့ပါတယ်။ဒါကိုကြတော့အဖွားကတောင်းပန်ပါတယ်ဆိုပြီးတော့ရင်ဘက်မှာစဝိုင်းပုံလေးဝိုင်းပြခဲ့ပါတယ်။အိမ်ပြန်လမ်းမှာအဒီကကြံနေတဲ့ချောကလက်မုန့်ကိုအဖွားရဲ့အိတ်ထဲကိုထည့်ပေးလိုက်ပါတယ်။အဲဒါကပထမဆုံးအနေနဲ့အဖွားပေါ်မှာအဒီကကောင်းကောင်းဆက်ဆံခဲ့တာပါ။နောက်တည့်မှာတော့မိကအဒီကိုသူနဲ့အတူတူလာကစားပေးဖို့ခေါ်ခဲ့ပါတယ်။အရန်ပြော်သွားတဲ့အဒီဟာသူ့ရဲ့ကာတွန်းစာအုပ်တွေအားလုံးကိုစုပြီးတော့မိကိုပေးဖို့လုပ်ခဲ့ပါတယ်။ဝေစာကောင်းကောင်းပြင်ဆင်ပြီးမိကိုသွားတွေ့ဖို့လုပ်ပေမဲ့သူ့ကိုသူကြည့်လို့ကောင်းနေပြီလို့မထင်ခဲ့ပါဘူး။အဲဒါကြောင့်ကေတလေးနဲ့စောကြည်ပဲလေးဖြစ်အောင်ဆိုပြီးတော့အဖွားကိုဇပင်ညက်ပေးဖို့ပြောခဲ့ပါတယ်။ဇပင်ညက်ခံနေတုန်းမှာအဒီကအိပ်ပျော်သွားခဲ့ပါတယ်။အဒီနိုးလာတော့အုံမုခွက်ကလေးနဲ့ဖြစ်နေခဲ့ပါပြီ။ရှင်လွန်းတဲ့အဒီဟာအုံမုခွက်ကေကိုမမြင်စေချင်တာကြောင့်ကောင်းကိုအဝဲနဲ့စီးလိုက်ပြီးတော့လက်ဆောင်တွေကိုယူပြီးတော့မေရဲ့အိမ်ကိုသွားခဲ့ပါတယ်။လမ်းမှာတော့သူယူလာတဲ့လက်ဆောင်တွေထဲမှာပါဆယ်ထုတ်ဆက်တစ်ခုကိုတွေ့လိုက်ပေမဲ့မလာတာကြောင့်မပေးတော့ဘူးဆိုပြီးတော့ဝတ်ထားလိုက်ပါတယ်။မင်းနဲ့အတူတူအတန်းကြာဆော့ပြီးတဲ့အခါမှာတော့အဒီတယောက်မေးပေးလိုက်တဲ့ဝုံယုံလေးကိုယူရင်အပျော်ကြီးနဲ့အိမ်ပြန်လာခဲ့ပါတယ်။တောင်စောင်းမှာတော့အပျော်လွန်နေတဲ့အဒီဟာတွန်းလဲပေါ်ခွာစီးပြီးတော့ဆင်းခဲ့ပါတယ်။ကံကောင်းစွာပဲခြေချော်သွားပြီးလှဲလှဲပြစ်သွားသလိုခြေတော့ပါနာသွားခဲ့ပါတယ်။အဒီလဲထောနဲ့ထောနဲ့နဲ့ဝုံဝုံယုံလေးကိုပိုင်ရင်းနဲ့အိမ်ပြန်လာနေတော့ဒေးဗစ်ဆိုတဲ့ကောင်လေးရဲ့အမြန်ပြေးလို့ပြောနေတဲ့အတန်ကိုကြားလိုက်ရပါတယ်။အဒီကတော့သူ့ကိုနောက်ပြန်နေတဲ့သားထင်နေခဲ့တာပါ။တကယ်တော့အဒီရဲ့နောက်မှာနှသောတကောင်ကကြိုးပြက်ပြီးတော့တဲတဲပြေးလာနေတာပါ။ခြေတော့နာနေတဲ့အဒီဟာမြန်မြန်မပြေးနိုင်ဘဲနဲ့လဲကျသွားခဲ့ပါတယ်။အဲ့ဒီချိန်မှာဒေးဗစ်ကရောက်လာပြီးတော့နွားကိုလမ်းလွဲပေးပြီးတော့အဒီကိုကယ်လိုက်နိုင်ပါတယ်။ဒေးဗစ်ကိုပြန်တွေ့တော့အဒီကတောင်းပန်ခဲ့ပါတယ်။တခါတော့ကဒေးဗစ်တယောက်ထင်းတယ်ပြီးပြန်လာတော့အဒီကနွားလိုက်လာနေပြီးမြန်မြန်ပြေးဆိုပြီးတော့အစားနောက်ဖူးပါတယ်။အဲ့ဒီတော့ကဒေးဗစ်ဟာတကယ်မှတ်ပြီးတော့ထင်းနေတဲ့ရဲ့သားနဲ့အတကုံပြေးပါတော့တယ်။ချော်လဲသွားတဲ့အချိန်နောက်ကိုကြည့်လိုက်တော့ဘာမှရှိမနေတာမို့အဒီစားနောက်နေတယ်ဆိုတာကိုသိလိုက်ရတာပါ။အခုချိန်မှာတော့စိတ်သဘောထားကြီးတဲ့ဒေးဗစ်ကအဒီကိုကူညီခဲ့တယ်လို့ခွင်လဲခွင်လို့ပေးခဲ့ပါတယ်။အင်ကိုပြန်လာရင်းနဲ့လမ်းမှာသူပယ်ထားတဲ့ပါဆယ်တုတ်ကိုတတိယလာလို့ဖွင့်ကြည့်လိုက်တော့ TV ဂိမ်းစက်အစ်စ်နဲ့တခဲတဲ့ဝယ်ဖို့ငွေနှဲငယ်ကိုတွေးလိုက်ရပါတယ်။အမှန်တကယ်တော့ဒီလက်ဆောင်ကအဖွားကပေးထားခဲ့တာပါ။အဲဒီလက်အဖွားရဲ့မြေတားကိုခန်းစားမိခဲ့ပြီးတော့မြေရည်ဒီပါကျနေမိခဲ့ပါတယ်။အင်ကိုပြန်ရောက်ခါနီးမှာတော့သူ့ကိုလိုက်ရှာနေတဲ့အဖွားကိုတွေးလိုက်ရပါတယ်။အဲဒီရဲ့ခြေတော့နာနေတာကိုတွေးလိုက်ရတဲ့အဖွားဟာစိတ်မကောင်းဖြစ်ခဲ့ရပြီးတော့အဒီကိုတောင်းပန်ခဲ့ပါတယ်။အဒီကလည်းဘွားပေါ်မှာဆိုးခဲ့မိတာတွေအတွက်ပြန်ပြီးတောင်းပန်ခဲ့ပါတယ်။အင်ကိုပြန်ရောက်တော့အဒီရဲ့မိခင်ကအလုရသွားပြီဖြစ်တာကြောင့်အဒီကိုပြန်လာခေါ်တော့မယ့်စာကိုအဖွားကပြခဲ့ပါတယ်။အဲဒီချိန်မှာအဖွားနဲ့ခွဲရတော့မယ်ဆိုတာကိုသိတဲ့အဒီကအဖွားကိုသူ့စီစာရေးဖို့စာတင်ပေးခဲ့ပေမဲ့အဖွားကတော့နားမလည်နိုင်ခဲ့ပါဘူး။အဲဒါကြောင့်အဖွားနေမကောင်းဖြစ်တဲ့အခါဆက်ကိုလော်တူရဲ့ကိုသာစာဖြစ်ပို့ပေးဖို့နဲ့စာရောက်လာတာနဲ့အဖွားစီကိုပြန်လာခဲ့မယ်ဆိုပြီးတော့အဒီကပြောခဲ့ပါတယ်။အဲဒီညမှာတော့အဒီဟာအဖွားရဲ့ပစ္စည်းတွေကိုကူသိမ်းပေးခဲ့ပါတယ်။နောက်တည့်မှာတော့အဒီရဲ့မိခင်ကအဒီကိုပြန်လာခေါ်ခဲ့ပါတယ်။အဒီကားပေါ်မှာရှိနေတဲ့အဖွားကဘရင်းပေါက်ကနေခောက်ပြီးတော့သူ့ကိုကြည့်စေခြင်းပေမဲ့အဒီကနောင်တရနေပြီးတော့သူ့အပြက်တွေကြောင့်လှဲမကြည့်ရက်ခဲ့ပါဘူး။ကားထွက်သွားတဲ့အခါမှာတော့အဒီကနောက်ဆုံးခုန်တန်းထိပြေးလာပြီးတော့ရင်ဘက်ကိုအဝိုင်းလေးဝိုင်းပြပြီးတော့မြေကြီးတွေကျနေမိခဲ့ပါတယ်။အဖွားနဲ့တူတူနေတဲ့အချိန်မှာဆိုးခဲ့တာတွေအတွက်အဖွားကိုပြန်လည်တောင်းပန်ခဲ့ပါတယ်။နောက်တစ်ခါအဖွားစီကိုအဒီပြန်ရောက်လာခဲ့လာဆိုတာကိုတော့မပြဘဲနဲ့ရုပ်ရှင်လေးကတော့ဒီမှာတည်းပြီးဆုံးသွားခဲ့ပါတယ်။အဆုံးထိနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။